咱那个跟你看那兵马，书包路啊，包路的，肩膀啊，肩膀。咱那个地里啊嘛，咱那个他们家路啊，地马没得，地马对面，人马在那边表演。咱那个我跟你。对侬说的干嘛看呢？对侬说啦，咱那路伊斯兰巴扎耶阿尤沙呀，对呀，嘛侬路没呀？来到侬，阿扎阿达姆伊斯兰呢，好哇，特克玛个穆伊拉，穆伊拉家嘞，路也偏窄啦，个巴路西嘞，加曼尼嘞来侬嘞，加巴尼来侬嘞。应该来来来，过路呢弄嘞。第一话嘛，你嘞伊斯兰巴扎威，第二你那嘛是嘞，布达巴扎威，他路就那都对弄啦呗，么弄路没呀我们。哎，都路对弄路，咱们当然你阿妈好，可能识噶咯。不就多个来咯，么子有我边。这那子嘞，你他呀，这那路也识噶。哎，你阿妈嘞，没事。Bengalan ismalah masih, Pakistan malah masih, tuh dah ya, tuh dah ya, iman ayah lo, iman sekarang lo, masih lo, tuh dah ya, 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 tuh dah Nibu mana Maria, Buddha bala guru ber. Bala madurane yang luci amen suye. Enak dibawa le menjauh, yang dibawa amen suye lebih. Eri bala mana aneh desh. Cenaruga kau menjauh Quran jam yane, saulan apa dia jauh. Cenarune bala madure du badu ma cenaru yang lu matau. Demokrasi naya sudah ku cai de bara ku kuwe lu ya. Nah, kami ayah kayu je be. No? Be bara ku zui ya melu tak jung we lu mesti ku cai de bara ku tekan lu ya. Ada jenaru kami ayah alu Islam bara ku ni cide. Jenaru ma naum wa akhirat sudah lekan dah. No? Akhirat ku jenaru alu. Wajah amin beri. Nau niti ya soye, kene gabah masih ni deh luri. Tiaw mah macam no. Kebagian niti ya luri kene misir. Di ni asal ini nau niti ya soye di luri kunci ni deh. Lu alu nuda nuda tiaw macam mau. Kene mulai juga nau niti ya ni ay. Niti ya jangan tu jam abele. Khusi ni aluria, mana? Saya ni tu, ni mana saya tu, ni ngaji jadul. Kita dah macam agen kianja apa deh? Ada tak khusi nombor yang kianja nak? Cenaruh ah, cuma kalimah salah sih deh. Cenaruh, naun kecil di lo semua tu lah deh. Alah, na belau thamel tu lah deh. Cenaruh macam mana? Ada cenaruh tak khusi yang kianja nak? Jenaruh kamyaruh ha, di Allah, di Rasul, di Quran, alam tak boleh ber. Ini lain kau ni rebah, saya mukaun saya lemah canggah. Tak Allah ada di rebah, ha? Ko nedu nedari, ko yadu yadari, degu siemnya, madu tengahku, kicin aja. Enak belu sih ya mle. Quran bade ame jangan cakap dia kau lu naya aku hadis mana hadis aku jangan kebawa jangan kanya nak kau lu naya aku kanya masih ke sanyong sanyong lebe, no? Adik be kau juga masih de, ada mati ke? Adi lu cici le cichen, belu lu naya mle. Tahu agadan yang gumboh biru biru segala mahu, kau ada masih de, no, jenaruh di lain kau ni de, duriha,
ကျွန်တော်တို့နဲ့သားချင်းဆွေမျိုးတွေတစ်ဖက်နဲ့တစ်ဖက်တောင်းနေကြတာစိတ်မကောင်းဘူးဗျာတွေ့ရင်နှုတ်ဆက်တယ်ဒါပေမဲ့အသေးပိုင်းကတော့လိုက်မတူဘူးယင်းကုရ်အာန်ဟာဒီစ်ဖေကာတွေ့ရတယ်မတူစိတ်ထဲမှာလိုက်လိုက်လဲလဲညီမဖြစ်ဘူးအဲ့တော့အလာကကုရ်အာန်နဲ့မှမင်းထားတယ်ဝါတာဆူမူဘီဟဘလလာဟ်ဂျမီးယာမင်းတို့အလာရဲ့ကျိုးစားပြီးတော့ကုရ်အာန်ကိုမြဲမြောင်းတော့စုတ်ခိုင်ထားကြပါတဲ့ဝလာတဖရကူမင်းတို့မကွဲကြနဲ့အလာရဲ့တမန်တော်အမိန်နဲ့ယဒုလ္လာဟ်ဖောက်ကယ်ဂျမာအာအလာရဲ့လက်တော်ဟာတဲ့အလာရဲ့ရဟမတ်တော်ဟာတဲ့မင်းတို့အောင်ဆုံးဒီပြုပေါ်ပေါ်ညီညွတ်မှုပေါ်မှာရှိတယ်အဲ့တော့ကျွန်တော်တို့ချင်းမသိခင်ဒုနယခဏနေရတဲ့အချိန်မှာချစ်ချစ်ခင်ခင်ညီညွတ်ညွတ်နဲ့နေဖို့အရေးကြီးတယ်ပေါ့ညီညွတ်မှုဟာအင်တန်တန်ဖိုးရှိပါတယ်နော်အဲ့တော့အခုကျွန်တော်တို့မှာကိုဗစ်ရောဂါဆိုတာကြီးရလက်ဖြစ်နေတယ်နိုင်ငံရေးအရာကလည်းမကြည်ကျင်းမှုတွေဖြစ်နေကြတယ်ဒီတမှာသေဆုံးသွားတဲ့လူတွေကလည်းရှိနေတယ်အဲ့တော့အားလုံးတို့ကျွန်တော်တို့ကဆုတောင်းမေတ္တာပို့ဖို့ဒီဌာနရှင်းပါတာရှင်းပါတာဖြစ်ပါတယ်ကျွန်တော်တို့လည်းလာရောက်ဖိတ်ကြားတဲ့အတွက်နော်အတက်တဘောရချမ်းသာကြီးရတော့ဘောကားနေဖြစ်လာပြီပေါ့ဗျာအဲ့တော့ပထမတော့ညင်းနေညင်းနေညင်းနေဘယ်လိုမှညင်းလို့မရဘူးကဲအဲ့တော့ကျွန်တော်တက်ပြီးတော့ပဲဆိုဒီမှာလာတာပဲအဲ့တော့ကျွန်တော်တို့မသိရင်ခဏမှာလူသားအချင်းချင်းလူသားကိုလူသားလို့မြင်ပြီးတော့အုမ္မတ်ကိုအုမ္မတ်လို့မြင်ပြီးတော့အခေါအနီကိုအခေါအနီလို့မြင်ပြီးတော့ချစ်ချစ်ခင်ခင်စည်စည်လုံးလုံးနဲ့ကျန်တဲ့တတန်းလေးကိုဖြတ်တန်းကြပါစို့လို့ကျွန်တော်အနေနဲ့တင်ပြရင်ဤကုန်းထုတ်ပါရဲ့ဝါကရဒဝါနာလင်အလ်ဟမ်ဒူလ illah ရဲ့ပြည်တော်အာလမီစီဒီနီယာဆရာတော်ကြီးအလ်ဟ်မောနာဥစုတေမှာဝိညာမာတကပြောကြားပြီးပြည့်တဲ့အတွက်အထူးပဲကျေးဇူးတင်ရှိပါကြောင်းသင်ပြလိုရတယ်အစီအစဉ်300အလ်ဟ်ဖလီဖာဆရာတော်ဦးသိန်းဝင်းအောင်မှမတ်ကပြောကြပြပါရဲ့ရေးစွာစွာဖြင့်ပတ်ကြားပါခင်ဗျာ။အုဒ်မီလိုက်ဆမီယံမင်းရှေခ်ကိုအနရဒီမစ္စလာကနာဘာဟိ။အင်အလ္လာဟ်အလ္လာဟ်မလာအီကာလောမစ္စလီနာအလနဘီအူလဒီနာမန်ဆလ္လာလာဟီဝဆလမ်တစ္လီမာ။နာဆရာတော်ကြီးဥစိုးတဲ့အမိန့်ရှိသွားတာကဘာမှာလိုအပ်နေတဲ့အမှုကြီးစီလုံးမှုညီညွတ်မှုဒါတိတ်အရေးကြီးတယ်နော်ဒါအလုံးအရေးပါတဲ့ဟာကိုအချိန်တိုတိုမှပြောတာဖြစ်ပါလေ။ဟောကျွန်တော်တို့ဒီထက်မှာဆင်းရဲပါမယ်ဘုရားဘာသာပါမယ်ဟိန္ဒူပါမယ်ဟောမျိုးမျိုးပါမယ်ပေါ့ဗျာဒါပေမဲ့အမျိုးမျိုးပွဲနေလို့ရှိရင်ကျွန်တော်တို့နိုင်ငံကိုချစ်တဲ့စိတ်ကိုတူတာမတူဘူးလားတူပါရဲ့ဟဲ့ဒီလူတွေကိုချစ်တဲ့စိတ်ကူလားမကူလားဟုတ်ပါဘူး။ဒါပြသွင်းတော့ဆိုလည်းပြောတယ်သွင်းတော့အဲ့ဒီသွင်းတော့ရဲ့ခေါင်းတွေထောက်ပဲတမန်နိုင်ငံကိုချစ်တဲ့စိတ်ကဘာမှတတ်ရလားမတတ်ရဘူးလားဟုတ်ပါဘူး။ဒါနဲ့မှစပြီးဒီနေ့ခေါင်းပေါက်ခဲ့တာအသက်ပေးခဲ့တာနော်။ဒီဘက်မှာဘောလုံးပြိုင်မှာရန်ကုန်မှာနေရာတိုင်းမှာသွင်းတော့တွေဟာသူတို့သွင်းတွေကိုထောက်ပဲတမန်နိုင်ငံကိုချစ်တဲ့တော့တတ်ရလားမတတ်ရဘူးလားဟုတ်ပါဘူး။အေးအဲ့ဒါပဲသူလူပဲတော်ဘူး။နိုင်ငံချစ်တဲ့နေရာမှာအဲ့တော့ဒီကနေ့ကျတော့အများကြီးပြောတယ်။ဘယ်လူသားပြီးအဲ့ရင်နာဆိုအဟဘူအလ္လာဟ်အလာချီဆုံးတယ်။အဲ့ယုံအာမာလို့အဟဘူအလ္လာဟ်။ဘယ်အမလ်ကအလာဟ်ကိုတက်ဆုံး။အလာချီဆုံးသူဒီလူသားတို့ကူတယ်။နော်။အလာချီဆုံးသူတို့နော်။ဘုရားကလည်းခိုင်ရူနာစီမိုင်းယံဖာဦးနာစ်လူသားကိုချုပ်ကူတယ်လူသား။အတော်ဆုံးလူသားပါ။အမလာဘာလို့အမလုံးဆိုင်ဟွန်ဆိုလိုလို့လင်းနာလူတွေကိုပြောအောင်လုပ်တဲ့လုပ်ငန်းတွေအလားအစစုံလုပ်ငန်းပဲကျွန်တော်တို့လူသားတွေကိုပြောအောင်လုပ်ပါလူသားတွေကိုစိတ်ညစ်အောင်လုပ်တဲ့ဟာကိုစန့်ကျင်ရအဲ့ဒီမှာ
မွတ်စလင်လားခရစ်စတန်လားဟိန္ဒူလားမမေးတဲ့ဒါလူသားကိစ္စသူတို့ပြည်သူချင်းချင်းဖို့လိုလားမလိုဘူးလားသူတို့ပြည်သူချင်းချင်းဖို့လိုလားမလိုဘူးလားဟုတ်ပါဘူးဒီနေ့ပြည်သူတွေတော့မြတ်တဲ့ခိုင်တော်မြတ်ရင်ကြတယ်မင်းရဲ့ကိုဝေးရသူတို့သားကြီးပဲသူတို့မြတ်ရင်ကြတယ်ဒါကျွန်တော်တို့ဟာဘုဘလဝတ္တနေမင်းသားဒီမှာအလ္လာဟ်ကိုယုံကြည်တယ်ဆိုတာဟာကိုယ်နိုင်ငံကိုမချစ်လို့ရှိရင်လားပြည်သူနံပါတ်1နမနိုင်ငံသားနမနိုင်ငံကိုချစ်ရနော်နမနိုင်ငံကိုချစ်တယ်လို့နမပြည်သူကိုလည်းချစ်ရမယ်ဒါကမွတ်စလင်ရေးမဟုတ်ဘူးခရစ်စတန်ရေးမဟုတ်ဘူးဟိန္ဒူရေးမဟုတ်ဘူးလူသားရေးဘာရေးလို့လူသားရေးနဲ့ဆိုင်တယ်လူစိတ်ရှိရဆိုလို့ရှိရင်နော်လက်လက်မရှိတဲ့သူကလက်နဲ့နဲ့တဲ့ဟာကိုအနိုင်ချစ်နေတာကိုတော်တော်ဆန့်ကျင်ရတယ်ဒါလူသားရေးပဲနော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဟာနော်ဒါသိပြီးအရေးကြီးပါတယ်ပါတီကိစ္စလည်းမဟုတ်ပါဘူး။ဒါပဲပါတီဝင်မှလည်းမဟုတ်ပါဘူး။လူတစုကိစ္စလည်းမဟုတ်ပါဘူး။နော်။ကျွန်တော်တို့လေးလောင်းပြီးတော့လည်းမယူဘူး။နှစ်တောင်းပြီးတော့လည်းမယူဘူး။ပြင်းတယ်လည်းကျွန်တော်တို့မယူဘူး။နော်။ဒါပါမဲ့ပါတော့ဒါပေမဲ့ကျွန်တော်တို့ဒီကိစ္စကိုလုပ်ခဲ့တယ်။နော်လုပ်တာလူငယ်တဲ့9နှစ်10နှစ်လောက်တက်တာကျွန်တော်တရားတွေဖြစ်လာတယ်ကျွန်တော်လုပ်။အရင်ကကျွန်တော်တို့မန်လေးတိုင်းဒဇိုင်းလုပ်ရဲ့စကားမှုတွေဖုန်းနံပါတ်ကျွန်တော်စီမှာရှိတယ်။တိုင်းရမင်းကြီးနဲ့ကျွန်တော်တို့ကတစ်ဆယ်ပဲနော်မာလေးပစ်ကူးစုပဒမမာလေးကိုညဉ့်ညာရေးဘူးမာလေးသားမာလေးကိုချစ်လို့လို့ကနော်နိုင်ငံသားနော်နိုင်ငံကိုချစ်လို့လို့ကနော်ဒါပေမဲ့လူတစုရဲ့တွဲဖက်မှုတော့ပေါ်ပါဘူးရဲတွေနဲ့ကျွန်တော်တို့နဲ့ဟာတော့ဒီနေ့ကျွန်တော်တို့ကိုလိုက်ပြီးအထမ်းနေပြီးပြစ်နေပြီးတတ်နေလူတစုရဲ့တွဲဖက်မှုတော့ဒီရောကသူတို့ရဲ့ဆိုတာကျွန်တော်တို့ရဲ့မိတ်ဆွေကျွန်တော်လိုအပ်တာကိုတောင်းပန်မယ်ကုညီမယ်အခုဒီနေ့လူတစုရဲ့တော်ပါတော်ပါတော့ဒီနေ့အားလုံးကကျွန်တော်တို့တွေးခွဲပုံပြီးနိုင်ငံကြီးရပြည့်စုံပုံပြီးနော်အဲ့ဒီမှာအားလုံးကိုဒီနေ့လက်နဲ့ရှိတဲ့သူကလက်နဲ့မရှိတဲ့သူနိုင်ကြည့်တဲ့ချိန်မှာနံပါတ်1ကျွန်တော်တို့ပြည်သူကုရမာလည်းယာယုံနာဂျဲဝနာဘုဒ္ဓလာပေါင်း120မှာပါအဲ့တော့မင်းတော်မူတာလူသားတွေကိုလိမ့်ပြီးတိတ်တော့အဲ့တော့ကျွန်တော်တို့ဒီနေ့ကိုရမြမိဆောက်ဘုဒ္ဓမဒီနာဆိုတာလုပ်ခဲ့တာရှိခရစ်စတန်တွေရဲ့ယဟူဒီတွေရဲ့ပါလာမဲ့လေအကုန်လုံးပေါင်းပြီးမင်းခရစ်စတန်လားယဟူဒီလားမပြောနဲ့မင်းမဒီနာသားမဒီနာကိုကားပဲဒီနေရာမှာပါလာရေးလေးရှင်းပြပါနဲ့ခေါင်းကျက်လို့ရှိရင်မင်းပါလို့မဒီနာသားမဒီနာကိုကြည့်လို့ရှိရင်ကားပဲဆိုကိုရောမြတ်စာပြုတ်လို့ခဲ့အဲ့တော့ကျွန်တော်တို့အမရဘူရာသားအမရဘူရာရဲ့ကားပဲဘုဒ္ဓလားမလို့ဘူးလားဟုတ်ပါရဲ့အေးအရှင်းတိုင်းကိုကြည့်ရင်လည်းကျွန်တော်မခံဘူးရကန်းတော်ကိုကြည့်ရင်လည်းကျွန်တော်မခံဘူးကျွန်တော်ဖုံးတယ်လေကျွန်တော်တတ်နိုင်တော့တာနော်ဒါပဲကျွန်တော်တို့တောင်းတော့ပါတော့ညီမကြီးမလေးလက်နဲ့ရှိတဲ့သူကလက်နဲ့မရှိတဲ့သူကအနိုင်ကျင့်တာကျွန်တော်မြိတ်ခံရပါလားဟုတ်ကဲ့ပါလားမှန်ဘူးကျွန်တော်တို့ဒီနေ့ပြည်သူပြည်သားအားလုံးဒီကျွန်တော်တို့နိုင်ငံကိုကာကွယ်ရမယ်နိုင်ငံကိုချစ်သလိုကျွန်တော်တို့ပြည်သူကိုလည်းချစ်ရပါနော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီနော်ဒုတိယဒီလိုကြားဝါခဲ့တာဒီလေမော်လာနာဂျလာမီပြည်ဟူမီယာပါရှဲလို့နော်ပါစီလို့ပြောတယ်ဘီအဒတ်တနဟာနခုဒရာဒါဂျီဘော့ဘောဒီအာတိရှ်ဒါဟမာအဖောက်ဇော့လူတယောက်အယုဒေဃာရောမဲ့တာဒီတဲ့သူတယောက်ရဲ့ပစ္စည်းတော့မဟုတ်ဒကဘာလုံးကိုပြီးတဲ့ရှုတာလူတယောက်အယုဒေဃာရောမဲ့တာဒီဒကဘာလုံးကိုပြီးတဲ့ရှုတာလူတယောက်ကဒေါသဒေါသကြီးပြီးသူလုံးချင်ကလုံးလိုက်တာနမစစ်တယ်လက်ကျက်ပြီနော်ပြည်သူရဲလက်ကျက်ပြီနမနိုင်ငံလည်းဘီဟုံတောက်တော့မဲ့ဆက်သွားလို့ရှိရင်နော်ဘာမင်းစစ်သွင်းဖြစ်တော့မယ်ဒီမနေ့ဟာမြေပြင်ဝောက်ကတောက်သွားတော့မယ်အဲ့ဒါလူတယောက်ရဲ့အကြံတော်နော်အမေကိုအမေမမသိ ICT မှာပတ်ပြီးလုပ်ခဲ့တာမသိပဲနဲ့လူတယောက်ရဲ့သူ့ရဲ့ဒေါသဒေါသကြီးတဲ့အကြံတော် unrespect လို့ပြောတယ်ဘေးအတပ်နော်ဘေးတအစီသူ့ရဲ့အယုံတင်တာတော့မရှိချင်းတည်တဲ့ဒါကဘာလို့မီးလဲရှုတာလဲဒါကြောင့်မလို့ဒီပွဲဒီ NLD နဲ့ USB နဲ့ပွဲပေါ့နော်ဒီပွဲဒီပါတီချင်းပြိုင်တဲ့ပွဲမဟုတ်ဘူးဒီပွဲဒီအမှန်တရားနဲ့အမှားတရားနဲ့မတရားဓမ္မနဲ့အာဓမ္မဇံပေးရကြောက်တုံးတဲ့ဘိုးဘုတ်ကပြည်တန်တဲ့ဗရမယအရာကိုဖျက်ကြတဲ့ပွဲဒီကနော်ဒီရည်ပြောပြအောင်ပေါ့ဘရောပါရဲ့ခင်ဗျာသမင်းတုံးနဲ့ပလင်းကိန်းနဲ့ပွဲဒီလားအဲ့ဒီဟာဖွဲတဲ့ဘွဲပဲဒီလားအမှားနဲ့အမှန်နဲ့ဖွဲတဲ့ဘွဲဒီလားအဲ့ဘယ်လိုကြေရတော့လဲဒီလားငါ့ကွာတဲ့သမီးလုံးစပ်ပတ်ကြမှာလေ
ပရိသတ်ဆိုကြည့်တာဘယ်ရောက်မှာလဲနှတော့မဲ့စားပြီးတော့ပြီးသွားဟောတယ်ဒီနှတော့မဲ့စားပြီးတော့ပြီးသွားကျွန်တော်တို့အနည်း90ရှိပြီသမင်းတော့ကိုဆက်ကူဖတ်ပေးတာမှာဒီမိုကရေစီမလာပြီးနေတွေ့တယ်ဘောနော်ဟုတ်လားအဲ့ဒါကြောင့်ကျွန်တော်တို့ဒီနေ့ဒီပွဲဟာကျွန်တော်တို့ဒီနေ့ကျွန်တော်တို့ပါတီလို့စုပြဲဖို့ပေါ့အောင်အမှန်နဲ့အမှကျွန်တော်တို့ငြိမ်းချမ်းလို့ရှိရင်ကျွန်တော်သားမီးရရဒီညာနော်နက်နက်ကြီးတဲ့လူကအင်အားကြီးတဲ့လူကအင်အားနည်းတဲ့လူကိုဒုက္ခညာအနံ့ကျင်တာခံနိုင်မယ်ဆိုတဲ့အញ្ញံစိတ်တွေဖြစ်သွားမှာဖြစ်တဲ့အတွက်ကျွန်တော်တို့ကဒါကိုငုံခံလို့မရပါဘူးဆက်လျားမှာဖြစ်ပါတယ်ကျွန်တော်တဘာဝကကျွန်တော်တို့တက်မှာတက်အင်္ဂလိပ်လိုနေတဲ့နည်းပြောပါတယ်နော် We all are မြန်မာ We all are people and we also love our country We all have to create unity ကျွန်တော်ဒီနေ့အလုံးကြီးမားတဲ့ကျွန်တော်တို့ဒီလိုမျိုးကြည့်လို့ရရှိရတယ်။နော်။ကျွန်တော်အားလုံးကိုချစ်ပါတယ်။ပြည်သူကိုချစ်ပါတယ်။ဘိုးဘူးသူဘိုးသားတွေလည်းချစ်ပါတယ်။ကျွန်တော်တို့တဲမှာညီညွတ်ချင်းဆိုတဲ့သွေးတွေပါလာဖြတ်ပြီးလိုက်။နော်အားလုံးပြည်သူကိုလည်းချစ်ပါတယ်။နော် Since 1962 General Lewin took over our country. နော်ခေါင်းကြီးကချောတဲ့နောက်ကနေကနေဝင်အာဏာသိမ်းခဲ့နော် We all were under the military. We all were under the shoes of the military. ကျွန်တော်စိမနာဘူးရောက်ခဲ့Till now, you're not taking down. So no more working. So we are talking about the talking now. I like the Arab like that. No, more than 60 years. No, throw the job like that. The military kill people. The military kill son, daughter, wife, child, innocent man. In it, a few men that are in the military. In it, yes, sir. No, keep back here. No. The military makes a kind of the violence and many conflicts of our country. Now we have a lot of conflict. Now you have to come to sit down. You have to get that. So we must try. We must unite in fighting those injustice. Hello, but they are not going to have to go to our own country. And we must revolt against the military. Dictatorship, no dictatorship. You know, to our army, you know, military, to our freedom, to our army, Sandia. Our biggest enemy is military and gender. To our way, a cheese on Yanduba. To our robo, Lenin, and Chile, to our way, a cheese on Yanduba. Our revolution must win. To our way, to our way, the army, we deeply believe, as strongly believe, we must win. We must conquer. No? We all must gain the victory finally. Now, so much, you know, I don't know how to do it. I don't know. No? Do we have unity? Yes, we have. Do we have unity? Yes, we have. Come on, women. Hey, don't you do it. Me and my head. Yeah, yeah. သမလာကြီးဘုရင်တဲ့ကွာတို့ရဲ့မိတို့ကြီးဟောတာဥဆောင်မြင့်တဲ့ကွာဥပေါ်မြင့်မောင်တဲ့ကွာဘန်းကြီးဘောက်ကောင်များအားလုံးအများစုလွံ့ရောက်တဲ့ချစ်ကိုဘုရားဆင်းရဲပေးတော်မူပါအာမင်အားလုံးကိုကြမ်းပါလေစိတ်ချပါပြီဟောမင်းစုမင်းရုပ်ရဲ့ညာအင်းဝေးဘုရားမှာမြင်းများတာရတဲ့နိုင်ငံကြီးမှာနိုင်ငံသားပေါင်းများအဖြစ်နိုင်ငံအကျိုးကိုတည်နှံအောင်ပြန်ဖို့နိုင်ရဆောင်းဘုရားဆင်းရဲပေးတော်မူပါအာမင်အားလုံးကိုကြမ်းပါလေစိတ်ချပါပါကျေးဇူးပါဗျာ။ဒီပါတီအောင်သိဝင်အောင်ပါ။အမသာပြောကြပြီးတဲ့အတွက်သူပဲကျေးဇူးတင်ရှိပါတယ်။ကျွန်တော်လူငယ်များရဲ့ပူဇော်ဒီစကားလေးတခုပြောချင်တာကတော့ကျွန်တော်ရှေ့ဆက်ပြီးတော့ဘယ်ဆိုရအောင်အားပေးမယ်မယ်အားပေးမယ်ဆိုတဲ့ခံစားနေတဲ့ပတ်သက်ပြီးတော့ကျွန်တော်လူသားကိုလူသားဆန်စွာမြင်တဲ့အစိုးရကိုကျွန်တော်ဆက်ပြီးအာဘိဝါယမှာဖြစ်တဲ့ဆိုတဲ့ကြောင်းကျွန်တော်အရင်နဲ့ထားပြီးတော့လူငယ်တွေရဲ့ကိုစားဒီစကားတစ်ခုကိုတင်ပြလိုပါကျွန်တော်အစီအစဉ်လေးရဆရာတော်မောင်နှမ်းနော်မန်မကောင်းစုဘွားသူကြီး
ကိစ္စဖြစ်ပါလေခန်းနာမယ်အဲ့တော့ဆရာတော်မောလနာဆရာတော်ဒေါ်မမတောင်းစုသူအားပြုပေးပါနဲ့ရေးစားစွာဖြင့်တန်ကြအပ်ပါတယ်ခင်ဗျာالحمد لله وقفا والسلام على عباده الذين اصطفى اما بعد دي سبحان الله خانه ما دروو فيتاجه خان يادا اجو به وادا بون ني باله على يقو به سيا تكين ما له الا خليفه اوتوي اون له با شي ده اوتان جو نو له با وين له بو جي يوا دي ما شي ده ايو به مالي جو ما شي ده اسلام دارا وي مسلم لودا لو دي ا لو بو يقو لو စီဒီကားကနဲ့တက်ရောက်ပြတဲ့အတွက်ကျွန်တော်နေတဲ့ဥရောပပထမဘုံယူဝမ်းမြောက်ပြည့်ရဲ့ကြောင့်တင်ပြပါတယ်လူကြီးပဲပေါ့လို့ခင်ဗျာကျမ်းမြတ်ကုရ်အာန်မှာလည်းအလ္လာဟ်ကအမိန့်ရှိတယ်ဗတိဟာစူပေါင်းတို့ကဖြင့်ဥဒုဥနီအစတတိဗလာဘုံအတိလို့ဘာလို့အပ်တယ်လဲလူအပ်တာဟုတ်ဗျာငါအလ္လာဟ်ဆွဲချာတာတောင်းဖို့ပြီးတော့ကျမ်းမြတ်ကုရ်အာန်မှာအလ္လာဟ်ဆွဲကဒီအရာနဲ့အမိန့်ရှိတာကျွန်တော်တို့ရဲ့လူအပ်ချက်တွေလူဝင်စာတာတွေအခက်ခဲတွေဘာတွေရှိတယ်ရှိတယ်ရတယ်အားလုံးကိုအလ္လာဟ်ကတင်ပြပြီးတော့လက်ပြပြီးတော့ဟိုပြီးတောင်းမယ်ဆိုလို့ရင်အင်ရှာအလ္လာဟ်သာလာကျွန်တော်ရဲ့ဒူအာကိုကိုယ်လုံးကဖြစ်ပါတယ်အဲ့လိုပဲဟာဒီသ်ဆိုမှာလောကကြီးကျင်းတော်ချင်းဖာတီမွန်နဗီယီကျမနဗီမုဟမ္မဒ်မုစတဖာဆလ္လာလာဟူအလัยဟိဝဆလမ်ကျမတော်ကိုရမတိကအမေ့ရှိပါတယ်ဗတိအကြီးမားဆုံးသောအရာပါတယ်ဘာပါမလူကရိယာလည်းမဟုတ်ဘူးအလူလူလည်းမဟုတ်ဘူးဂုံးကြီးလည်းမဟုတ်ဘူးအဒူအာဝဆွေလာဟူလ်မုအ်မင်မောင်ကြီးလေအကြီးပါဆုံးလာတာအခေါ်ပါပဲဖြစ်ဘုရားတမတော်မယ်ဘလို့အခုကြီးလေအားလုံးမဲ့အားလုံးတော့မိစေလေအားလုံးလက်ပြပြမုံတို့ရင်ထဲကလည်းပြလိုက်လိုက်လည်းလည်းအလားထက်မှာအကြီးပါဆုံးမောင်ကြီးလေလက်လက်ကဘုရားဖြစ်တဲ့အတွက်ကြောင့်တမန်တော်ပုရဖက်ကြီးကဟာဒီသ်ပေါ်မှာအမိန့်ရှိတာအားလုံးကြောင့်အရှင်မသာရကျွန်တော်လည်းဘုရားတောင်းခါပဲခင်ဗျားတို့ဘုရားလက်ခံတဲ့သူတွေအားလုံးကလည်းနှလုံးသားလက်ခံတဲ့တော့လိုက်လိုက်လည်းလည်းအလားထက်မှာရဲ့အစ်ချာပြောတောင်းခါလာမယ်ဆိုရင်အင်ရှာအလ္လာဟ်သာလာဒီခါလာရအောင်ပြည့်ခါလာပြည့်မယ်အဲ့လိုပဲဒရော့တေရဲ့နှလုံးသားကဖြစ်ပေါ်လာတဲ့ဒူအာကိုလည်းအလ္လာဟ်ရှင်အားလုံးလက်ခံပေးသွားမှာဖြစ်ပါတယ်အလ်ဟမ်ဒူလ illah ဝါကာဖာဝါဆလမ်အလာအီဘဒီလ်နစတဖာအမ်မတ်အလ်ဟမ်ဒူလ illah ရဗ်အာလမီဝလ်အာကီဘတ်လလ်မုတ်တကီနဝဆလာတဝဆလမ်အလာရာဆူလ်နဗီလ်ကရီမ်အလ္လာဟုမ်ဆလီအလာမုဟမ်မဒ်ဝအလာအလ်မုဟမ်မဒ်ကမာဆလတအလာအီဘရာဟီမဝအလာအလ်အီဘရာဟီမအင်နကဟမီဒူမဂျီဒ်အလ္လာဟုမ်ဘာရကအလာမုဟမ်မဒ်ဝအလာအလ်မုဟမ်မဒ်ကမာဘာရကအလာအီဘရာဟီမဝအလာအလ်အီဘရာဟီမအင်နကဟမီဒူမဂျီဒ်ဝအီလာဟုကုမ်အီလာဟုဝဟဒလာအီလာအီလာဟုရဟ်မန်اللهم صل على وسلم ايماننا وسلم ديننا وسلم قلوبنا وسلم على امه محمد صلى الله عليه وسلم اللهم صل على نصر الدين وقدم الخذل دين محمد صلى الله عليه وسلم ان الله وملائكته يصلون على النبي يا ايها الذين امنوا صلوا عليه وسلموا تسليما اولا واخرا وباطنا وقولا وفعلا وطاعه وعباده اللهم انصرنا فانك خير الناصر اللهم افتح لنا فانك خير الفاتح اللهم احفظنا فانك خير الحافظ اللهم اغفر لنا فانك خير الغافر اللهم ارحمنا فانك خير الراحم اللهم ارحمنا فانك خير الراحم اللهم ارزقنا فانك خير الرازقين يا بادي الهي يا ناشئ يلي جلوبرو ဘုရားကျောင်းကဘုလုံးပင်ကြီးထဲမှာစုလုံးတဲ့အခါကဒူအာရဲ့အခါဖြစ်ပါလေယလာယလာရှင်ဒီဒူအာကိုအလာရှင်လက်ခံမှုရာယလာယလာရှင်ကျွန်တော်တို့ရဲ့နှလုံးသားထဲမှာရှိနေတဲ့အရာတွေအားလုံးအလာရှင်လက်ခံမှုရာယလာယလာရှင်ခရစ်ကဘာမှာကြုံတွေ့လိုက်ရတဲ့ကိုရိုနာဗိုင်းရပ်ကိုဗစ် -19 ရဲ့ရောဂါပိုးများအားလုံးအလာသာလာအရှင်းပြောင်းပြန်နိုင်တဲ့ကောင်းဆုံးကိုချီးမြှင့်ပေးတာပါယလာယလာရှင်ကျွန်တော်တို့ဒီနိုင်ငံမှာကြုံတွေ့နေရတဲ့နိုင်ငံရေးအကြက်တဲ့ဝယ်အလာတာလာအမယ်အဆုံးပြည်လည်းမှုကိုချင်းမြစ်ပြစ်ကြပါယလာဒီနိုင်ငံရေးရဲ့လုံရှားမှုတွေမှာအသက်ပြစ်သွားကြတဲ့ပြည်ဖက်ရှင်မုဆလမန်အလူတာလူပြီးအားလုံးရဲ့ကဘာကိုလူဝင်မှုပေးတာပါယလာဂျန်နတ်ရဲ့နစီကိုချင်းမြစ်တော်မူပါယလာယလာရဲ့သူတို့ဟာရှဟီဒီများဖြစ်ကြပါလေယလာယလာရဲ့ချိုးသူများရဲ့ကြိုက်တဲ့မိသားစုတွေကိုလည်းကျွန်တော်တို့အားလုံးအတန်းတန်းဆုံးပတ်ဖို့ပူဇော်နေတဲ့သူများဖြစ်အလာတာလာပြုလုပ်ပေးကြပါယလာယလာရှင်ယခုဒါဟာအလုံးမမွန်တဲ့ဘာကြပ်ပူမူရာကဖြစ်ပါလေယလာရှင်းလာမှလည်းရှာဘလုံးမူအဇန်ရှာဘလာမြတ်ချုပ်ပြရမှာပါယလာနောက်တလာမှလည်းအလုံးမမွန်တဲ့ရမဇန်လူမူဘာရက်ရမဇန်လမ်းမြတ်ကြီးချုပ်ပြရမှာပါယလာကျွန်တော်တို့အတန်းလိုက်တော့အလာတာလာခါလို့ရှိရင်ထူလာမြတ်တို့ကိုကျွန်တော်တို့တွေကြုံတွေ့ရမှာပါယလာယလာရှင်မွန်မြတ်တဲ့လမ်းမြတ်ကြီးမှာ
ဒီမရှင်မုဆာမအလို့သားမျိုးကြီးအားလုံးစိတ်အေးချမ်းသာတာဖြင့်ဝမ်းမြောက်ပျော်ရွှင်တာဖြင့်စိတ်ချမ်းသာတာဖြင့်အဘယ်အိဗာရာမပြုလို့ရတဲ့တော်ဖြူကိုချီးမြှောက်မှုပါယာလာတရတာလုံးဆရာကိုသာကိုစောင့်သိနေတဲ့အဖြစ်ချီးမြှောက်ပေးတာပါယာလာတရတာလုံးနမစကားကြီးတာလုံးဓမ္မကိုဖန်နိုင်တဲ့အေးချမ်းတဲ့ဖန်နိုင်တဲ့အဖြစ်အလားတလားချီးမြှောက်ပေးတာပါယာလာယာလာရှင်ကျွန်တော်တို့အားလုံးအကူအညီမဲ့နေပါလေယာလာဘုသူဘုသူမှမကူညီနိုင်ပါဘူးယာလာအကူညာတော်မူသောအပေးကလည်းတော်မူသောအရှင်ဟာအလားတလားပဲဖြစ်ပါလေယာလာယာလာရှင်အချင်းတွေအကြညာအားလုံးဖြစ်ပြစေတာကအောက်တော်ဖြစ်ပါလေယာလာကိုအချင်းတွေအားလုံးကိုအချင်းတွေကောင်းအောင်ပြုလုပ်ပေးပါကအလ္လာဟ်ဖြစ်ပါလေယာအလ္လာဟ်ယာလာရှင်ကျွန်တော်တို့အားလုံးအလတ်ထမလက်ဖြတ်ပြီးတော့ဒူအာတောင်းခံနေခြင်းဖြစ်ပါလေယာအလ္လာဟ်ယာလာရှင်ကျွန်တော်တို့လူသားချင်းအားလုံးတူးချင်းတူးချင်းလူသားတွေဟာတူးနဲ့တူးတောင်းခံကြမယ်ဆိုလို့ရှိရင်ချီးမွားကြမယ်ဆိုလို့ရှိရင်စိတ်ဆိုးကြပါလေယာအလ္လာဟ်အလ္လာဟ်တာလာကမတောင်းလို့ရှိရင်စိတ်ဆိုးတဲ့အရှင်ပါယာအလ္လာဟ်ယာလာရှင်အလာတာလာကဘန္နာရီမိမိလိုအပ်ချက်တဲ့အားလုံးကိုမိမိတမမတောက်ခိုင်စိတ်ဆိုးတဲ့ရှင်ဖြစ်ပါလေယာလာအလိုမဲ့ရဲရောတဲ့ရှင်အလိုမဲ့ပေးကံတော်မူသောရှင်ဖြစ်ပါလေယာလာယာလာရှင်ကျွန်တော်တို့အားလုံးတရားဝင်ဖြစ်ဖြစ်ပါလေယာလာယာလာရှင်ကိုရောကိုပဲအားကိုးရတယ်ယာလာယာလာရှင်ကျွန်တော်တို့အားကိုးရတဲ့ဘယ်သူမှမရှိပါဘူးယာလာယာလာကျွန်တော်တို့အားလုံးရဲ့လက်ဖြတ်နေပြီလို့ကသာရှင်လက်ခံတော်ကယာလာယာလာရှင်ကဘာမှကျွန်းတွင်းရတဲ့ဒီမဲ့ရှင်မုဆလမန်အလို့သားတို့ဒီအားလုံးရဲ့အခက်အခဲဒုက္ခများအဖြစ်ရမှုကိုချင်းပြစ်တာပါယာလာယာလာရှင်ကလေးကဘာနဲ့ချီပြီးတော့ဒုက္ခရောက်နေကြတဲ့ဒီမဲ့ရှင်မုဆလမန်များအလို့သားတို့ဒီများမဆုံကလေးငယ်များအားလုံးကိုအလ္လာဟ်တာလာထိန်းစေဆောက်ရှောက်တော်မူပါယာလာယာလာရှင်ကျွန်တော်တို့နိုင်ငံမှာလည်းအလ္လာဟ်တာလာအားလုံးကိုအကောင်းဆုံးသောအခြေအနေတွေအကြက်ရကိုအလ္လာဟ်တာလာဖန်တီးပေးစေတာပါယာလာယာလာရှင်ကျွန်တော်တို့ရဲ့နှလုံးသားလေးကလည်းတော့လိုက်လိုက်လည်းတောင်းခံတဲ့ဒီလူအကိုအလ္လာဟ်တာလာကိုလိုပြတတ်ခံနေတာပါယာလာအံပြီးခံနေတာလို့ပုဂ္ဂိုလ်များလည်းပါလေအလ္လာဟ်တာလာခြေနဲ့နေတတ်တဲ့သူကိုတူဦးတရားကိုအကြောင်းဝပြုပြီးအလ္လာဟ်တာလာကျွန်တော်မျိုးရဲ့ဘဝကိုလက်ခံတော်မူပါယာလာယာလာရှင်ကျွန်တော်တို့အားလုံးရဲ့အောက်ကူအရှင်ကတော့အလ္လာဟ်တာလာပဲဖြစ်ပါလေယာလာကျွန်တော်တို့ဘုသူတမလက်မဖြတ်ပါဘူးယာလာအလ္လာဟ်ကိုပဲအားကိုးပြီးတော့လက်ဖြတ်နေခြင်းဖြစ်ပါလေယာလာအလ္လာဟ်တာလာကမတောင်းရင်စိတ်ဆိုးတဲ့အရှင်ဖြစ်ပါလေယာလာယာလာရှင်ကျွန်တော်တို့အားလုံးကိုချီးမြှင့်ပေးတာပါယာလာယာလာရှင်ကျွန်တော်တို့အားလုံးကိုကာလီမလာအီလာဟာအီလာမောမုဟမ္မဒူရဆူလူလာထိုကာလီမရဲ့ပေါ်မှာယုဘယုံကြည်ပြီးတော့နှလုံးသားထဲမှာရှိတော့ကြံ့ရှိတဲ့တတမှာလဲကာလီမရဲ့ကောင်းဆုံးမှုတက်နေထိုင်ပြီးတော့နောက်ဆုံးစက္ကရရဲ့အချိန်မှာလဲကာလီမနဲ့တူပါအလတ်ထံမှာပြန်လာတဲ့တောင်းဆွေးနှစ်စစ်ကိုချီးမြှင့်ပေးတာပါယာအလ္လာယာလာရှင်ဤမျက်ရှင်ဘဝနဲ့အလတ်ထံမှာပြန်ပြရစီယာအလ္လာယာလာရှင်ကျွန်တော်တို့အားလုံးရဲ့အချိန်တွေအရေးအကိုအလ္လာဟ်တာလာအကောင်းဆုံးတော့အချိန်တွေများဖြင့်အလ္လာဟ်တာလာအဆန်လူကောင်းလဲပေးတာပါဘုရားယာအလ္လာယာလာရှင်အခက်ခဲကြုံတွေ့ရတဲ့အားလုံးကိုခက်ခဲမှုကိုပြေလည်စေတော်မူပါယာအလ္လာစောင့်ဝင်နေတဲ့အခက်ခဲစီးပွားရေးတွေမပြေလည်တဲ့သူတွေအများကြီးရှိပါတယ်ယာအလ္လာယာလာရှင်ထုံးသူတွေကိုပူမိနိုင်မှာအလ္လာဟ်တာလာပဲရှိပါတယ်ယာအလ္လာယာလာရှင်အနာပါနာတွေကိုအလ္လာဟ်တာလာအားလုံးပူကြီးတော်မူပါယာအလ္လာအလုံးစရအနေငယ်လေးကုညီခြင်းကကျွန်တော်တို့တို့လည်းအားလုံးကပြည့်စုံလုံလောက်ပွားပါပြီယာအလ္လာဘသူမှထိလို့မလုံးချုံပါဘူးယာအလ္လာညာကင်းနေဆောင်လို့လည်းမလုံးချုံပါဘူးယာအလ္လာအလ္လာဟ်တာလာခိမ့်နေဆောင်ရှောက်မှုကအလုံးချုံလုံးဖြစ်ပါလေယာအလ္လာယာလာရှင်ကျွန်တော်တို့တွေအားလုံးကိုအလ္လာဟ်တာလာကုညီတော်မူပါယာအလ္လာယာလာရှင်ကျွန်တော်တို့တွေအားလုံးကိုတရားတော်မူပါယာအလ္လာယာလာရှင်ကျွန်တော်တို့တွေအားလုံးကိုတရားတော်မူပါယာအလ္လာယာလာရှင်ကျွန်တော်တို့ရဲ့ဒူအာကိုအလ္လာဟ်ဆရာရဲ့အချစ်တော်ခါတမ်နဗီဟီတမန်တော်မြတ်မုဟမ္မဒ်မုစတဖာဆလ္လာလာဟူအလိုင်းဝဆလ္လမ်တမန်တော်ကိုရမဲ့ဒီကိုရှင်မြတ်တော်အားထောက်ထားပြီးကျွန်တော်တို့ဒီဘုရားဘာရဲ့ဒူအာကိုလာရှင်လက်ခံလို့ပါယာအလ္လာယာလာရှင်ကျွန်တော်တို့ဒီအလ္လာဟ်တာလာကျင်းနေနေတဲ့နဗီအမ်ဘီယာများကိုအကြောင်းအပြုပြီးဒူအာကိုလက်ခံတော်မူပါဗျာအလ္လာဘဒဟီဆာဘာဒီများကိုအကြောင်းအပြုပြီးကျွန်တော်တို့ဒူအာကိုလက်ခံတော်မူပါယာအလ္လာဝလီတူဝဒင်းကြီးများကိုအကြောင်းအပြုပြီးကျွန်တော်တို့ဒူအာကိုလက်ခံတော်မူပါယာအလ္လာရှင်မနအာရီတာလာပြည်သားရှင်ကြီးများကိုအကြောင်းအပြုကျွန်တော်တို့ဒူအာကိုလက်ခံတော်မူပါယာအလ္လာယာလာရှင်ဒီခန္ဓာမှာပေါက်ခဲ့တဲ့အသက်ရွယ်ကြီးနေတဲ့အဖိုးကြီးအဖွားကြီးများကိုထောက်ခံပြီးကျွန်တော်တို့ဒူအာကိုလက်ခံတော်မူပါယာအလ္လာယာလာရှင်အပြစ်မဲ့မဆုံးပလင်းငယ်လေးများကိုအကြောင်းအပြုပြီးကျွန်တော်တို့ဒူအာကိုလက်ခံတော်မူပါယာအလ္လာဘောဂနာအတိနာဖီဒူနီယာဟဆနတောဝဖီလာအခရာဂျ်ဟဆနတောဝကီနာအဇာဘန်ဝကီနာအဇာဘန်ကဘလ်ဝကီနာအဇာဘန်ဟရှ်ဝကီနာအဇာဘန်နီဆာဝကီနာအဇာဘန်နီဝါဒဝကီနာအဇာဘန်ဂျဲနီဝကီနာအဇာဘန်ဆူဝါဒဝကီနာအဇာဘန်အခရာဂျ်ကုလ်ဖာယာမု슬ီမီနာဝလ်မု슬ီမာတ်အလ်အဟယာအီမီနဟူမ်ဝလ်အမဝါတ်
اللهم رب ارحمهما كما ربياني صغيرا اللهم رب ارحمهما كما ربياني صغيرا اللهم رب اغفر وارحم وانت خير الراحمين ربنا ظلمنا انفسنا وان لم تغفر لنا وترحمنا لنكونن من الخاسرين اللهم انا نجعلك في نهورهم ونعوذك من شرورهم اللهم انا نجعلك في نهورهم ونعوذك من شرورهم اللهم انا نجعلك في نهورهم ونعوذك من شرورهم اللهم بارك لنا في رجب وشعبان وبلغنا رمضان اللهم بارك لنا في رجب وشعبان وبلغنا رمضان لا اله الا انت سبحانك اني كنت من الظالمين فاستجبنا له ونجيناه من الغم وكذلك ننجي المؤمنين رضينا بالرب وبالاسلام دينا وبمحمد صلى الله عليه وسلم نبيا ورسولا يا اول الاولين ويا اخر الاخرين ويا ذا القوه المتين ويا راحم المساكين ويا ارحم الراحمين ويا ارحم الراحمين ويا ارحم الراحمين ربنا تقبل منا انك انت السميع العليم وتب علينا انك انت التواب الرحيم وصلى الله تعالى على خير خلقه ونور عرشه افضل الانبياء والمرسلين حبيبنا وسيدنا وسندنا وشفينا ومولانا محمد صلى الله عليه وسلم وعلى اله واصحابه وازواجه وذريته واهل بيته واحبابه واشرافه اجمعين بفضل سبحان ربك رب العزه عما يصفون وسلام على المرسلين والحمد لله رب العالمين برحمتك يا ابو احمد เนี่ยวันนั้นเสียงน้องมาม่าของทุกตัวผู้ส่งมีผู้ไปเก็บบ่มาผู้ไปเก็บมีชีวาจองเต็มยาตัวสิ่งที่ง่ายอ่ะเตยอดล่ะจ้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 ะ
တိတ်ပါဖြစ်ပါတယ်ကျေးကျော်တယ်နည်းနည်းI'm gonna do it.